ามีโอเวตันดานิโลทิมาเยกวยตู่ยวยมิงคลีเมนไนงามิลียินดาคินยี้เยอพวาซอเนาะอพวาซอออิงยี้ทะคินผิดเดလူတိုင်းလူတိုင်းကသူ့ကိုမိမိကြီးလိုပဲခေါ်ကြတယ်လို့ပဲဥောင်းခိုင်လည်းမိမိကြီးလိုခေါ်တယ်အဲ့ဒီအချိန်မှာကိုကစိတ်ထဲမှာဟောဒါဒီငါရဲ့ချစ်လာသွားသောဇနီးဝါဝအောင်မဟုတ်ဘူးငါရဲ့အင်ကြီးရှင်အဖွားစောဆိုတာကိုစိတ်ထဲမှာထားပြီးတရုပ်ဆောင်ရတယ်ရောက်အောင်သွားရတယ်မရောက်လို့ရှိရင်တော့လမ်းထဲမှာနေကိုလိုကလည်းဖြစ်တတ်ပါလေအဲ့ဒါကအဲ့တော့ကို့အမျိုးသမီးကိုဖွားကြီးဖောင်တယ်လို့လည်းမြင်အောင်ဘယ်လိုမျိုးရှိလဲဖြစ်တယ်ဘာကြောင့်လဲဘာကြောင့်လဲဆိုတော့သူဒီတရုပ်ဆောင်တယောက်ဖြစ်တဲ့အတွက်သူဒီတရုပ်ဆောင်တယောက်ဖြစ်တဲ့အတွက်ဒီလိုမျိုးအမေကန်နဲ့နှကန်းညီနေနဲ့မရဘူးလေအဲ့ဒါမှသူဒီတရုပ်ဆောင်တယောက်ဖြစ်တဲ့အတွက်သူမဟုတ်တဲ့ခွာဆောနေရကိုသူရအောင်ဝင်လုပ်တယ်နော်ရအောင်ဝင်လုပ်တယ်ဥဒါပွင့်လင်းပြောဆိုမနေ့ကပြတဲ့အပိုင်းဆိုလို့ချင်းသူအိယာပေါ်မှာဆုံးကန်နေပြီအဲ့ဒါဥကောင်းဝင်ကြည်ရင်းနဲ့ဥကောင်းဝင်ကိုယ်တိုင်မျက်ရည်ကြငိုရတယ်ဘာကြောင့်လဲဆိုတော့သူ့ရဲ့အမှုပညာပေါ်မှာဥကောင်းဝင်ဇံဝင်သွားလို့အာဒါစိတ်မပေါက်ကတော့ဒါအန်ဒီဝါတို့တွေကိုဒီကားမှာအန်ဒီဝါတို့မပါပါဘူးဒါပေမဲ့လည်းအန်ဒီဝါတို့ဒီမြေကားတွေမှာဆိုရင်အမြဲတတိတရားနဲ့ချစ်ပြီးတော့เนาะချစ်ပြီးတော့ခေါ်ရင်မသိတာရဲ့ကိုစော်တို့ရဲ့ကားလေးဖြစ်တဲ့အတွက်အန်ဒီဝါတို့ကဒါရှူတရားနေပြေးလာတာပါဒါဘယ်လိုပဲဖြစ်ဖြစ်ဒါကိုလမ်းမှာပွဲပဲလीအားကြောင့်မလာခဲ့တာပါဟုတ်ပါတယ်ဘာကြောင့်ကိုစော်တို့မသိတာလို့ဆိုတာကကိုအောင်ခိုင်တို့နဲ့နှစ်ပေါင်းများစွာတွဲလာခဲ့ကြတယ်ကိုတို့ဘာပဲလို့လို့ဘယ်နေရာပဲရောက်နေရောက်နေအမြဲတမ်းအာမတ်တရားနဲ့ခေါ်ပြီးတဲ့အတွက်ဒါကျေးဇူးဆက်ခြင်းတမျိုးအနေနဲ့ဒီပွဲကိုတက်လာတယ်။ဟုတ်တယ်ကြည့်ပြီးပါပြီ။ရန်ကိုကြည့်ရတယ်သူကတကယ်တော့ရယ်နော်ကိုစော်။တကယ်ဟာတာဆိုတာကဘာလို့ဆိုတော့ဂလီထိုးပြီးကြည့်ရတဲ့ဟာတာမဟုတ်ဘူးလေ။ဟုတ်တယ်မလား။ plot နဲ့ကြည့်ရတဲ့ဟာတာဆိုတော့ဒါပို့ပြီးတော့အစ်င့်မြင့်နဲ့ဒါဟာတာကတကားလေးကိုဥပမာလို့သုံးတတ်ပါတယ်။ရိုက်ကူတော့ပါတယ်အများကြီးပဲအခုလောလောဆယ်လေးအတူတူကကေဗျူရုပ်ရှင်ထုတ်လို့ရေးအတွက်အော်ဒါရိုက်တာကျော်စောလေးအတွေ့ပွင့်ပြီပေါ့နော်အတွေ့ပွင့်တဲ့ဇလန်တွေအပိုင်း20သာဇလန်တွေမတဲခွဲတဲ့အိမ်တွေတဲခွဲတဲ့အိမ်တွေဒါပေမဲ့ဥစ္စာတော့နာမည်ပြောင်းအောင်ပါပဲပြောင်းမယ်နဲ့တူရဲ့အဲ့ဒီကားရဲကနေပြန်လာကြအောင်အောင်အောင်ရဲလေးရဲ့နော်ဖော့ရဲ့တာရဲ့နန်းစုဦးရဲ့ဒါညီမတို့နှစ်ယောက်ရဲ့အမထူးမို့လဲပါပါတယ်ဆိုတော့ဗာလေးပြပြဒါမိုးဆိုဟိုကိုကျော်စောလေးဆိုတာလေဒါပရိသတ် TV ဒါအားလုံးလက်ခံပြီးဒါတကယ်ကိုတော်ရတဲ့ driver လည်းဖြစ်တဲ့ဒါသူရိုက်ကူးပြီဆိုရင်ကတော့ဒါတော်တော်လေးဟာတာကမဟုတ်ဘူးလို့လုံးဝ drama drama လေးဆိုတော့ဒီကားလေးဒီမှာလည်းအနီဘာတို့ကတော့ဘောရဲ့တိုင်းအဖေးနဲ့မိနေရနေပြုတ်ဆောင်ထားပါတယ်ဆိုတော့ပရိသတ်တွေအတွက်ကတော့အလို့ရိတ်ထားပါတယ်ကိုစောနဲ့လည်းရုပ်ရှင်ကားကြီးတွေလည်းပြေးဦးနေမှာတွားရတာတွေဝိသိင်စောနဲ့လည်းဇလန်တွေရိုက်ကူးနေပါတယ်ဆိုတော့2024မှာတော့အနီဘာတို့ချစ်တဲ့ပရိသတ်တွေကအများကြီးအနီဘာတို့ရဲ့အသိပညာလှရှားမှုတွေကိုမြင်တွေ့ရအောင်ပါပါအားပေးကြပါဦးအားပေးကြပါသူပြောချင်တာလေเออส่งเยอะเลยแกครับเนาะไปเนี่ยเอาด้วยเลยเนี่ยเนาะเยอะมากเลยแล้วบายเปียวๆพวกมันโนดิก็ชอบอาปิละได้ปีแต่ดิพวกมันโนดิอะแต่ยวยยะเนาะอภีกันนี่อภวากันนี่ไปย้ายနေได้แต่แม้ปีแต่ก็เลยพวกมันโนประมาณชิคกินเนี่ยใส่เนี่ยเว้ยเนาะอาปิจะบ่าวโหดูเลยพวกมันโนอ่ะดีอ่ะตารุตะมีโนอ่ะนี่กระสินเมตตายักขันมาเลยเนาะพวกมันโนบาบาอุทุกขาสีมาဥောင်းရဲ့အမှုပညာလေးဦးစရာဦးကျော်ရင်စီမှာတင်ခဲ့ရတဲ့နောက်ပြီးတော့ဥောင်းရဲ့အတွေ့အကြုံရုပ်ရှင်လောကမှာ46နှစ်ဆိုတဲ့အတွေ့အကြုံရဇက်ကောင်ရဇရိုက်ရဆိုတာဥောင်းကတော့တည်တည်ချာချာနားလည်အောင်လုပ်ရတယ်ပြီးတော့တရုပ်ဆောင်ဆိုတာကိုမဟုတ်တဲ့လူတယောက်ရဲ့အကြောင်းကိုမဟုတ်တဲ့လူတယောက်ရဲ့စိတ်ဒီနှစ်ခုကိုပေါင်းပြီးတရုပ်ဆောင်ရတာသဘောကျတာပေါ့တမီးရဲ့ဒီဇက်ကဒါဝတ္ထုမှာကိုကနာမည်ကြီးတဲ့ဝတ္ထုလေးဖြစ်တယ်ဒါအနီဝါကိုဒီနေရာမှာကမ်းလှမ်းလိုက်တဲ့ချိန်မှာတကယ်လေးကျေးဇူးတင်တယ်အနီဝါကိုဒီလိုအနီဝါနေရာကိုရွေးချယ်လိုက်တဲ့အတွက်လည်းအနီဝါတကယ်ကျေးဇူးတင်တယ်ဘာလို့ဖြစ်ဒီဝတ္ထုကိုဖတ်ပြီးကြတဲ့ဘာလို့မဆိုစိတ်ကူးရင်ရဲ့ကြပါပဲလေဒီဇက်လန်းထဲမှာဘယ်နေရာပါရမလဲဘယ်နေရာပါခွင့်ရမလဲဆိုတာမျိုးကရှိကြတာအနီဝါလည်းဒီဝတ္ထုဖတ်ပြီးတဲ့ချိန်မှာလည်းငါဘယ်နေရာများပါရမလဲဆိုတာမျိုးတော့ပါခွင့်ရမလဲဆိုတာတွေးခဲ့တာအဲ့မှာရင်းခင်းခင်းကြီးရဲ့ငယ်ဘဝအဖွားဆိုတဲ့အပလီအရန်ကိုတကယ်ကိုလေပြောမပြတတ်အောင်လေတကယ်ဝမ်းသာသွားတယ်။အန်ဒီဝါကိုဒီနေ့ရွေးချယ်ခဲ့တဲ့အတွက်လည်းဒါကိုခန့်ပါဝင်တာဝန်ရှိရတဲ့အကုန်လုံးတကယ်ကျေးဇူးတင်ပါတယ်။အန်ဒီဝါလည်းအဲ့အတွက်လည်းတကယ်ကိုနေရာပေးထားတဲ့နေရာဖြစ်တဲ့အတွက်လည်းအန်ဒီဝါလည်းအန်ဒီဝါဘက်ကလည်းအစွမ်းကိုစ조사ခဲ့တယ်။အကုန်ပြင်ဆင်မှုတွေကအစပေါ့နော်။ကိုစိတ်နဲ့ကိုသဘောနဲ့ပြင်ဆင်တာလည်းမဟုတ်ပါဘူး။အန်ဒီဝါဒီ driver ရောဒီ app driver ဖြစ်တဲ့ကိုခန့်လို့ရောအကုန်လုံးဒါအန်ဒီဝါဒီလိုဝစားဝမယ်ဒီလိုပြင်ဆင်မယ်ဒီစရုံးနေ
ဝိမဲ့ဝိလက်ဝိလက်စားရဲစားအကုန်အဲ့လိုကပြင်ဆင်ပြီးတော့ပြပြီးတော့မှအဲ့လိုကတရုတ်ဆောင်ရတာအဲ့တလဲအာပြီးတဲ့ဇန်ညိုးမှမှလည်းအဲ့လိုကဒါဒရိုက်တာတင်းတဲ့အတိုင်းဖတ်ပြီးခဲ့တဲ့အဲ့လိုကတီးပြီးသားလေးတဒီဇက်ကိုအရင်ကြိုက်တဲ့အတွက်အဲ့လိုကဘယ်လိုလုပ်ရမလဲဆိုတော့အများကြီးစဉ်းစားရဲဒါမနေ့တိုင်းပြင်ဆင်မှုဆိုတော့လေကိုကဟိုမီးဟူတိုက်တာစာအင်းကြီးဆိုလဲကိုကိုယ်တိုင်တိုက်ရမှာခလေးတွေမတိုက်ခိုင်းတော့ချိန်မှာကြောက်လို့အဲကိုကိုယ်တိုင်မီးဟူတိုက်ပြီးတော့နောက်မှာစတူဒီယိုထဲမှာထိုင်နေတယ်အပြင်စင်မှုတွေလုပ်တယ်လည်းဝယ်လည်းစားရည်လည်းပြင်ဆင်တယ်နောက်ဇန်ညိုးဆိုလဲတေချာဖတ်တယ် dialogue တွေလည်းတေချာဖတ်တယ် brazil လည်းအချိန်ချင်းလုပ်တယ်ဒါအဲလိုကတကယ်လဲဒါတကယ်ချိန်ခွဲခဲ့ရကိုရမ်းချစ်တဲ့မီးလေးကဒီလိုမျိုးဖြစ်သွားပြီးတော့ကိုသူ့စိတ်နဲ့ပဲဒါအဲလိုကဆုံးပါပဲလေဒါဒါသူကိုမဆုံးခင်မှာကိုမီးလေးကိုတွေ့ကျင်နေဆိုရမင်းညပြတဲ့ပြက်ကွက်တယ်ဆိုရင်အဲလိုကတော့ပြန်ကြည့်ဟိုဘယ်လိုပြောမလဲ။ရိုက်တော့မကြည့်ရအောင်။ရိုက်တော့မကြည့်အောင်လေ။အဲအတူဝရုံလေးပြန်ပြပါအောင်ဆိုရလဲဒါအချိန်နဲ့လူပြီးရိုက်နေရတော့ကိုကဟိုဘယ်လိုပြောမလဲ။စပိုးရင်းဖြစ်တဲ့အတွက်ပြောခွင့်မရဘူး။အဲ့လိုလည်းမပြောတော့ပြလည်းမပြတော့ကိုကမပြောတော့ထပ်ပြီးတော့ပြပါအောင်လည်းမပြောတော့ကိုမလေးဟေးငါလောက်တာစင်ပြေလားလို့ပဲတွေးလိုက်တာ။ဒါပေမဲ့လည်းဟိုဒရိုက်တာဆိုတာကမချိတ်ပေးမှပါလေ။ဆိုတော့ကိုလောက်တာလေးစင်ပြေလို့သူတို့လည်းလွတ်ပေးလိုက်တာပေါ့နော်။ဒါပေမဲ့ချီချင်တာချီချင်တာကိုမှဖြစ်တာ။အာမင်းညပြတဲ့ချိန်ကျတော့အမလီအရန်ကိုချီကြည့်တင်တော့တဲ့တဲ့လုံးအဲ့ဒီကကိုယ်တိုင်အဲ့ဒီကဘယ်ကားပဲဖြစ်အဲ့ဒီကကားမဟုတ်ဘူးသူများတရုတ်ဆောင်လည်းအဲ့ဒီကအဲ့ဒီဟာကိုစိတ်ကသွေးပြီးတော့စိတ်နစ်ပြီးကြည့်ရတယ်အဲ့ဒီကမေ့ရေမေ့ရကြတယ်အဲ့တော့အပွားကိုကြည့်ပြီးအဲ့ဒီကအပွားခံစားမှုရယ်အဲ့ညာလေးအမေခံစားမှုရယ်အဲ့ဒီကခံစားပြီးကြည့်ရတယ်အဲ့ဒီကတော့မြေကြီးကြအဲ့ဒီကရဲ့ခဲလေးကလေးသုံးယောက်ကတော့မှလေးလှဲ့ကြည့်ရအဲ့ဒီကငိုနေလို့ပေါ့မဟုတ်ဘူးလို့အဲ့ဒီကကားတိုင်းကိုစိတ်ဝင်စားပြီးကြည့်ရဆိုတော့ကိုကိုယ်တိုင်လည်းဒါတကယ်ကိုကိုယ့်ရင်ထဲကခံစားပြီးတော့ပြန်ဆောင်ခဲ့တယ်။အကိုပိုင်းပေါ့နော်။ဒါဒီနေ့ညဆိုအဲ့လိုကသိမင်းနဲ့တူပါတယ်။ဒါမီးလည်းရောက်လာမယ်။ဇလန်းထဲမှာဇလန်းထဲမှာပေါ့နော်။အဲခင်အဖွားစောလည်းစုံးနိုင်တယ်။မီးလည်းရောက်လာမယ်နဲ့တူတယ်။ဆိုတော့ဒါအဒီဝါတို့ကဒီနေ့ဇလန်းမရှိတော့ပေါ့နော်။နောက်ပိုင်းကဆိုတော့အဒီဝါလည်းကိုပေးတဲ့ဇက်ရုပ်ကိုတော့ကိုဘက်ကအတက်နိုင်ဆုံးတာဝန်ကြီးအောင်ပြန်ဆောင်ခဲ့တာပါ။ဒါကြောင့်မို့လို့လေဒါဒီဝါကိုချစ်တဲ့ပရိသတ်တွေရောဒါဒီကားကိုကြည့်နေပရိသတ်တွေကလည်းအဒီဝါကိုလက်ခံပေးကြတယ်လို့အဒီဝါကတော့ထင်ပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ဒီဘယ်လိုပဲပြောပြောကျွန်တော်တို့အမှုပညာသမားတွေပေါ်မှာမေတ္တာတရားနဲ့တကယ်ကိုအားပေးကြတယ်เนาะပြီးတော့ဒီရေဒီယိုခင်ခင်ကြီးနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ရဲ့ခြေစနီးကိုတကယ်ကိုလိုက်လိုက်လဲလဲ comment တွေလဲပေးအမှားလဲအားပေးကြတဲ့ပရိသတ်တွေအားလုံးကိုလည်းတကယ်ကျေးဇူးတင်ပါတယ်။နောက်ကားတွေကိုလည်းဆက်လက်ပြီးအားပေးပါဦး။အခုဒီနေ့ဒါပရက်ရှူပြရတယ်ရှူပြရတယ်စိတ်ပြောင်းပြောင်းစိတ်ပေါက်စိတ်ပေါက်ပေါက်အဲစိတ်ပြောင်းပြောင်းစိတ်မိတ်ပြောင်းပဲမိတ်ပြောင်းလို့စိတ်ပေါက်ပေါက်စိတ်ပေါက်ပေါက်အဲခေတ္တအာယုံပရိုဂျူဆာအထုတ်လို့ရေးရနေပြီးတော့ဒရိုက်တာကအကယ်ဒမီကိုစောအာယုံဦးဟောရစီစဉ်သူကတော့ကိုကျော်တာပေါ့နော်အဲကိုမျိုးကျော်ဦးအဲတော့ကိုမျိုးကျော်ဦးစီစဉ်တဲ့ဇာကားကိုလည်းလာပြီးတော့အားပေးကြပါဦးလို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်ပါတယ်ဗျာအားလုံးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်